background color ကိုကြအဖြော်လေးပြောင်းလိုက်မယ်ပေါ့နော် color dot indigo
ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီအောက်ကနေပတ်တန်လေးတွေတန်းစီပြီးရှင်းသွားမှာပေါ့နော်အပေါင်း copy ကူလိုက်မယ်နော်၄ခုလုံးအဲ့တော့ဟုတ်ပြီ၄ခုလုံးနေရာအညီအမျှယူမယ်ရိုးတွေကအဲ့တော့ကျွန်တော်ရိုးရဲ့မိန်အစ်စ်ကအလျားလိုက်လीအဲ့တော့မိန်အစ်စ်အလိုင်းမန့်တော့ကျွန်တော်တို့စပစ်အီဗန့်လीပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်လက္ခဏာလေးလိုက်ပြောင်းမယ်အပေါင်း no အညောက်ကြကြအဲ့ဒီစီယွန်ဒီရက်ဆက်ပေါ့စတိုင်တက်စတိုင်ကာလာစီယူအန်ဝါစ်ကာလာတာအင်ဒီကိုဖောင့်ဆိုက်ကိုတုံးတယ်လောက်ထားကြည့်လိုက်โอเคဒီကောင်အလေသွားသေးခြင်းနဲ့သူစင်လာနဲ့ခုံလေးပို့လိုက် ဟုတ်ပြီအဲ့ဆိုအပေါ်တက်ဖီးတွေနဲ့ဘတ်တန်တွေနဲ့တားကက်နေတယ်အဲ့ကောင်တွေကလုံးစိုက်ပေါင်းနဲ့ချားလိုက်ဟိုက်တစ်ဆယ်ဒီလောက်ချားလိုက်မှာပေါ့ဟုတ်အဲ့ဆိုတော့ဒီထက်ကဏ္ဍနေရိုက်တဲ့အပေါင်းနေတယ်ဆိုဒီကဏ္ဍနှစ်ခုပေါင်းပြီးတော့ဒီ ရိုးအင်တီဂျာရိုးတပယ်ရိုးရဲ့အရင်းငယ်ဖြစ်တယ်နော်ကြိုက်တဲ့နံနံပါးဆိုတဲ့ကောင်ရှိတယ်နံနံပါးကခဏမို့နော်အဲကျွန်တော်ဒီနေရာမှာအင်တီဂျာလို့ရေးခဲ့လို့အကွေကြီးအဲကက်ကူလေးတက်လိုက်တဲ့အခါကျရင်ရက်ကဘာလဲဆိုတော့တက်သမဂိမ်းနဲ့ဖြစ်နေရယ်ဆိုရင်ဒီအင်တီဂျာကဘာလဲဆိုတော့တက်သမဂိမ်းကိုဖြတ်သွားလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ကဘာလဲဆိုရင် အဲ့ဆိုရင်ကျွန်တော်တို့ဒီထဲမှာပြချင်တာဖြစ်တဲ့အင်တာပိုလေးရှင်းနဲ့အာရီအက်စ်ယူတီရီဇက်လို့ရေးလိုက်ပါဘီရီဇက်ကလောက်လောက်တဲ့0အဲ့မှာကျွန်တော်အပေါင်းနေနံပါ1နဲ့နံပါ2တွေတဲ့ကစာသားတွေကိုယူမှာယူမှာဖြစ်တဲ့အတွက်ကျွန်တော်ဘာလုပ်မလဲဆိုရင် ဒီစီလိုပဲတူကောက်ရေးရနော်တက်အက်ဒီတင်းကွန်ထရိုလာဒီစီရဲ့တူကောက်ဘာနံပါ2ဒီစီအီကွယ်တက်အက်ဒီတင်းကွန်ထရိုလာအဲ့ဆိုရင်ကျွန်တော်ဒီကောင်ကိုကွန်ထရိုလာတက်မှတ်မယ်နော်ကွန်ထရိုလာဒီကောင်ကကျတော့နံပါ1ကွန်ထရိုလာရှေ့အနာစကူလေးရဲ့ပရိုက်ဗိတ်ဖြစ်ဖို့နော်အဲဒီကလပ်တစ်ခုတွင်ပဲသုံးလို့ရအောင် အဲ့ဒါကျွန်တော်ဒီအပေါင်းဘတ်တန်လေးနှိပ်တဲ့အခါအာကျွန်တော်တို့ဒီမှာ number and number 1 equal ပဲလို့ဆိုရင် d c ရတဲ့ကောင်ကို number.bus d c ရလာတဲ့ကောင်ကဘာလဲဆိုရင် number 1 d c dot stream ရှိအောင်မှာကျွန်တော်ပေါင်းလို့မြောက်စားလုံမှာဖြစ်တဲ့အတွက်ဘာလဲဆို number ပြောင်းပေးရနော် number .bac bar nun number 2 dc ဒါတော့ဒီ num ကိုဘာလို့သုံးတာလဲဆိုရင် number ကိုကျွန်တော် integer ပဲရိုက်ဒီကနေပြီးတော့ 0.011 အဲ့လိုပဲရိုက်ရပေါ့နော်ဆက်ချက်လိုရိုက်ဒီကောင်အလုံးလုံးအောင်အတွက်ကျွန်တော် number ကိုပုံလန့်သုံးလိုက်တာ integer နေနေတဲ့ပဲနေလက်ခံတဲ့ကောင်ပေါ့နော်အဲအဲ့ဆိုရင် ဒီကောင်ကအပေါင်းနော်အပေါင်းဆိုတော့သူတို့နှစ်ခုပေါင်းပြီးတော့ကျွန်တော် result ထည့်ပြမှာအဲ့တော့ res sustain နဲ့တခါလေး data ဒီဟာ change မှာဖြစ်တဲ့အတွက် res unit result equal nun number 1 black nun number 2 okay သူအလုံးလုံးလားဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်ဒီကနေ sentence နည်းရရနော်ဘာဖြစ်သွားလဲ decimal gain နေရောအကုန်ပေါင်းနေပေါ့နော် ဟုတ်ပြီအဲ့ဆိုရင်ထိုနည်းလိုကျွန်တော်တို့ကအနှုတ်အဲ့ဆိုရင် number 1 နဲ့ကအနှုတ်ဒါမှမဟုတ်လေကြီးတယ်ဆိုရင်ဒါမှမဟုတ် number 1 ကြီးရင် number 1 မဟုတ်ဘူးဆိုရင် number 2 ကနှုတ်အဲ့ဆိုရင်ချက်ကြည့်လိုက်မယ်အဲ့ဆိုဒါ number 2ကကြီးအောင်ရေးလိုက်မယ်ပေါ့နော် 6
ပါဆိုရင်အနှုတ်နေလိုက်ပြီဒါဆိုပါ3.009999နဲ့ဆိုပြီးတော့အရှိရရတယ်ပေါ့နော်ဒါပါလဲဆိုရင်ဟိုဘောကြီးရထေးကနေငယ်တဲ့ဟောက်ပြန်နှုတ်တာပေါ့နော်အဟုတ်ပြီအဲ့ဒါပြီးကျွန်တော်တို့ပေါင်းနှုတ်မြောက်အမြောက်ကတူနှစ်ခုမြောက်မှာပေါ့နော် I use your reset equal and you number one and yeah number two now I'm going to start on and not your program you know okay that the way yeah we are yeah let not go down as a demand you don't need to go be well already no and number one open any ladder had less way DC but not DC are number one yet I did go to la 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 to go number bone and down we number one it hit are DC to number two a lot of go number bone and beyond the name drop pass or a number bone and beyond like that no it's really any number bone and beyond I've been a number bone and beyond a little in general to chair my mother no as a number to real tip as we draw about it summer but a reset manager of a number one arrow number two next time how we as we share account or let's say what do you know oh nearly you left yeah အဲ့ဒါဆိုကျွန်တော်ဒီကနေစားကြည့်လိုက်မယ်ဘလောက်လဲ20နဲ့စားတော့10ရအဲ့ဆိုကျွန်တော်ဒီမှာအပေါင်းဆိုရင်နှုတ်ပြောင်းပါတော့လုံးလို့တော့ကျွန်တော်ကတ်နဲ့ဖန်ကော်ပီမလုပ်ဘဲနဲ့ကတ်လုပ်ပြလိုက်တယ်အားကြီးအစီအစဉ်ဒီ reset equal number 1 plus number 2 နှစ်နှစ်အနှုတ်အမြောက်အစားအကုန်လုံးလို့တယ်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီ calculator အလေးကတော့ဒီလောက်ပါပဲ